အားလုံးပဲမင်္ဂလာပါဗျာ Cooking for You T.H.A YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ရွှေမဟာညမထုတ်ကုန်စားတော့ကုန်လုပ်ငန်းကနေအသစ်ထုတ်ထားတဲ့ရွှေမဟာပဇွန်မြင့်ငပိအမှုန်ဘူးလေးကိုအသုံးပြုပြီးတော့ကျွန်တော်ငပိချက်လေးချက်စားဖြစ်တယ်ပြီးတော့ဒန်းတလွန်ရွက်ဟင်းကြိုရည်လေးကိုပေါ့နော်ကျွန်တော်ငပိမှုန်လေးနဲ့ချက်စားဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာပြထားလေးကတော့ငပိချက်နဲ့တွဲပြီးစားဖို့ကျွန်တော်အတိုးအမြုပ်လေးဖြစ်ပါတယ်ဗျာနော်တခွားသီးလေးတွေဒီတရက်သီးလေးတွေဆက်လက်ရွက်လေးတွေရုံးပလွေသီးလေးဖြစ်ပါတယ်ဒါလေးကကျွန်တော်ခုနကတော့ရှေ့မှာပြောထားတဲ့ဒန်းတလွန်ရွက်ဟင်းကြိုရည်လေးဖြစ်ပါတယ်ဒါလေးကလည်းကျွန်တော်ပဇွန်မြင့်ငပိအမှုန်ဘူးလေးကိုအသုံးပြုပြီးတော့ချက်ထားတာလေးဖြစ်ပါတယ်ပြီးသွားရင်တော့ကျွန်တော်ဒီဘက်ဘေးကကျတော့ကျွန်တော်အမဲသားကိုပေါ့နော်ကျွန်တော်လုံးဘက်လေးလုပ်ပြီးတော့နည်းနည်းလေးကြော်ထားတာလေးဖြစ်ပါတယ်အမဲသားကြော်လေးဖြစ်ပါတယ်တင်ငယ်ချင်းတို့ကြီးပြီးရင်တော့ဒီဘက်ဘေးကဟာလေးကတော့ကျွန်တော်တို့ဒါငါးလေးအိုးကက်ပေါ့နော်ကျွန်တော်အခုစားမှနေလေတာဖြစ်ပါတယ်ကျွန်တော်မနေ့တုန်းကကျွန်တော်တို့အိမ်ကချက်တဲ့ငါးလေးအိုးကက်ဟင်းလေးဖြစ်ပါတယ်ဗျာနော်ပြီးရင်တော့ဒါလေးကတော့ကျွန်တော်ထမင်းစားရင်းနဲ့တောက်ဖို့ရနွေးပေါ့နော်ဒါကလည်းရွှေမဟာရဲ့ထုတ်ကုန်တစ်ခုဖြစ်တဲ့ရွှေမဟာလက်ဖက်6လေးနဲ့ကျွန်တော်ပြုတ်လုပ်ထားတဲ့ရနွေးလေးဖြစ်ပါတယ်တင်ငယ်ချင်းတို့ကြီးကျွန်တော်ဒီငပိချက်ကောအခုနကတော့ဒန်းတလိုရဲ့ဟင်းကြိုရည်လေးရောဘယ်လိုရတာရှိလဲဆိုတော့ကျွန်တော်အရင်ဆုံးကျွန်တော်တင်ငယ်ချင်းတို့စားပြရင်လည်းကျွန်တော်အရသာလေးတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ဗျာရွှေမဟာပဇွန်မြင့်ငပိအမှုန်ဘူးလေးကိုအသုံးပြုပြီးတော့ငပိချက်လေးရဲ့ဒန်းတလွန်ရဲ့ဟင်းကြိုရည်လေးရဲ့ချက်ပြီးတော့ကျွန်တော်ထမင်းစားကြည့်တာပေါ့နော်အရသာတော့တကယ်အနမ်းရတော့ပြည့်ပြည့်စုံပြီးတော့တကယ်ကိုစားလို့ကောင်းပါလေချက်ရတာလည်းလွယ်ကူမြန်ဆန်စီပြီးတော့အိမ်ချင်းမတွေအချက်ပြုတ်ကိုဝါသနာပါရဲ့သူတွေအတွက်တကယ်ကိုအကျိုးပြုတဲ့ငပိအမှုန်ဘူးလေးလို့ကျွန်တော်ကတော့ပြောပြချင်ပါတယ်ဗျာနော်ကိုချက်တဲ့ဟင်းကိုအရန်ကောင်းတယ်လို့ပြောတာတော့သိပြီးတော့အဆင်ပြေမနေပါဘူးအဲ့တော့ဟင်းရဲ့အရသာတွေဘယ်လိုကောင်းတယ်ဆိုတာတော့ကျွန်တော်အကျယ်ရှဲ့ပြီးတော့မပြောတော့ပါဘူးတကယ်ကောင်းလားမကောင်းလားဆိုတော့သိချင်တယ်ဆိုရင်တော့မနက်ဖြန်ညမှာတင်ပေးမယ်ငပိချက်ချန်ဒီနဲ့ဒန်းတလွန်ရဲ့ဟင်းကြိုရည်ချန်ဒီလေးကိုကြည့်ပြီးတော့တင်ငယ်ချင်းတို့ကိုယ်တိုင်လက်ချက်စားကြည့်ကြပါလို့အားလုံးအကြံပေးချင်ပါတယ်အဲ့တော့ရွှေမဟာငပိမှုန်ဘူးလေးကိုမှားခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးရဲ့ comment မှာဖုန်းနံပါတ်လေးရှာပေးထားပါတယ်ဆက်သွယ်ပြီးတော့မှာယူလို့ရပါတယ်ကိုယ်စလဲယူခြင်းနဲ့တင်ငယ်ချင်းတွေလည်းဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့စုံစမ်းနိုင်ပါတယ်ဗျာအခုဗီဒီယိုလေးကိုကြည့်ရှုပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာမနက်ဖြန်ညမှာတင်မယ်ဟင်းချန်ဒီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ